tourism attractive zone တခု တည်ဆောက် ဖို့ အစီအစဉ် နေ ပါတယ် ကို မင်း ညို သတင်း ပေးပို့ ထား ပါတယ် ရှင် ပရောင်မြို့နယ်ဟာ ပြည်မြို့ရဲ့ နောက်ဖက်ကမ်းမှာ တည်ရှိပြီး တဘာဝ တောတောင်တွေနဲ့ တာယာ လှပတဲ့ နေရာ တခုပါ AR မြစ် နဝရေးတရာ ရှေးဟောင်းဖျားတွေနဲ့ နိုင်ငံခြားခီးသွားတွေကို ဆွဲဆောင် နိုင်တာ ကြောင့် tourism attractive zone တခု တည်ဆောက် ဖို့ အစီအစဉ် လိုက် တာ လို့ ပြည်သူ့လူထု ကိုယ်စားလှယ် တယောက် က ပြော ပါတယ် ဗရောင်းမြို့နယ် ပေါ် နော် ဒီ နဝရေးတရာ နဲ့ ရွှေဘုံသာ ဖျား ရဲ့ ဒီ ဂျား ထဲ မှာ tourism attractive zone တခု လုပ် မယ် ဆိုတော့ အစီအစဉ် လွှတ်တော် ဝါ ဖြေ ထား တာ ရှိ ပါတယ် အဲ့ဒီ အဖြေ ရှိ တဲ့ အတွက် ကြောင့် မို့လို့ လဲ ဒါလေး တွေ ကို စ ပြီး တော့ ခါ ကြတော့ ဒီ hotel လေး တွေ စ တာ မျိုး လေး တွေ တော့ ရှိ တယ် ဒါပေမဲ့ အားမကောင်း သေး ဘူး ပေါ့ ကျွန်မ လွှတ်တော် ကိုယ်စားလှယ် ပိုင်း ကတော့ ကျွန်မ တာဝန် ရပြီး ဆုံး သွား ပြီ ဒေသာ ဟာ ဆိုလို့ ရှိရင် ကျွန်မ တို့ မြန်မာ ပြည် အတွက် ဒါ tourism တွေ ကို ဖိတ်ခေါ် နိုင် တဲ့ ဒေသာ ဖြစ် တဲ့အတွက်ကြောင့်မို့လို့ကျွန်မအနေနဲ့ဒါလှုပ်တော်ကကျွန်မတာဝန်လုပ်ခဲ့တယ်လို့ဒီနေ့အစိုးရပိုင်းအနေနဲ့လဲဒါကိုအောင်မြင်အောင်ကောင်းတဲ့ဖော်ပြပို့ပြောခဲ့တာဖြစ်ပါတယ်ရှင့်ဒီဒေသကရှေးဟောင်းယဉ်ကျေးမှုနယ်မြေဖြစ်ပြီးရှေးဟောင်းသမိုင်းဝင်ဖျားတွေရှိပါတယ်ဒါကြောင့်အခုလာမဲ့ဘတ်ဂျက်ငွေတွေနဲ့ဒေသမီလင်းရေးကိစ္စတွေကုန်းရင်းလန်းခင်းရေးကိစ္စတွေကအစလိုအပ်
အဲ့ဒီလိုဒီသားလိုအပ်ချက်ကိုအကြမ်းဖြင့်ပြည်သူလူတွေနဲ့လည်းဒီလိုအပ်ချက်ကိုကျွန်တော်တို့တိုင်းဒေသကြီးဆွေးအပွဲဒါကျွန်တော်တို့လက်လှုပ်ဆောင်ခြင်းနဲ့ဒီတူရီဇင်ကိုရပါတော့နော်တူရီဇင်နဲ့ကျွန်တော်တို့တွဲပြီးဘယ်လိုလုပ်ရမလဲဆိုတာဒါလေးတပေါ်ပါတယ်ဒီကိစ္စဆောင်ရွက်နိုင်မှုအတွက်ပြည်သူလူတော်ကိုယ်စားလှယ်ဒေါက်ခင်နှင်းတက်ကနှစ်ထောင်ဆယ်ခုနှစ်ခုနှစ်ကလေးက